Las manantiales. Las manantiales. Sutilizar. Las manantiales. Las chaumabe. Acá os fui. Y ven. En una. Chauma. Choña. Tira. Chumire. Las llaumibos. Sí, las llaumibos. Ya. Sutilizar. ลำมาขึ้นจักรนี้แหละลำมาขึ้นจักรนี้ติดเลยทีเนี่ยจักรเนี่ยมาแล้วเว้ยมามีบ่ช่องมีบ่ไอ้ลำช่องได้ตัวนี้ทีเนี่ยเด็กเนี่ยเนี่ยสั่นได้เนี่ยมีที่ได้เนี่ยมียกกว่าที่จะเราทุกเรื่องก็ ที่จะพูดอะไรจะเลยลำหันสระบาลีเลสระวะสักขันสระบาลีเลสระวะที่นี่เสร็จแล้วสารีเนี่ยเล็กๆคุปองสารีแล้วเสร็จแล้วครับผมแล้วก็ยศสัญญาพ่อจะใช้เสียหะลำหันเสร็จแล้วลำหันได้เช่าดูชีเช่าดูมา แต่ข้างทางนี้ใช่ไหมล่ะเว้ยเอาเลยชุ่มชุ่มเมฆก็วิ่งเขมันจะวิ่งวิ่งจะดำหมดสุดท้ายดำหมดดำมาดิชุ่มเมฆก็วิ่งแล้วชาวล้านคนนี้เลยที่ทราบว่าเขมันจะวิ่งวิ่งจะเรียงเกี่ยวกับที่จะอย่างนี้ สักครั้งหนึ่งเนี่ยเลยตีข้าวไปอีเลสเท่าไหร่แล้วผ่านล้างเช้าสระก็อากาศคุยไม่ใช่หรอกอากาศคุยที่สระดีเนี่ยเจ้าอากาศคุยเนี่ยการที่จะไปที่ที่จะมันเอาที่ใส่ไปที่ใส่เสบ้านเนี่ยใช่ไม่คุยหรอกการที่ใส่สระก็ตั้งหูคงไม่ใส่สระกามาหู กามาต้องยากุวิจิตรใส่ลีวาสระก็เล่งผู้ยันใจผู้ชัยยันตันลายยิ่งจะสอบเยี่ยมสุดเสียสังหารนี่ไม่ได้ไม่ได้สิ่งใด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 ส
ศีลไม่ขึ้นสมาธิไม่ขึ้นปัญญาไม่ขึ้นหมดทีนี้ขึ้นไปขึ้นเดียวเวลาก็สุเมกะขอได้ว่ากายที่ใส่ตัวว่ากูกายวังกะตัวนี้กูก็ปื้มกูไปใส่ยาก็ปื้มก็ปื้มสุดมันจะมาหัวนะปุจิทุกข์ที่จากนี้ว่ากูปุจิกายปุจิวังกะตัวนี้นุ่งเครื่องมาช่างมาหัวปฏิโยชน์มาช่างมาหัวนี่เรื่องสุขมาว่าလောကိတ္တိသုံးပါးကိုတော့မနောဝင်္ဂသုံးပါးလို့ခေါ်ပါတယ်။နှုတ်အဲသိပိုင်းဆိုင်ရာမှာပြောက်မှာ။လမ်းကောင်းလမ်းဝင်လမ်းဆုံးတွေပြောတာ။လမ်းဟန်ကတော့အဲ့ဒီရဲ့ဆန့်ကျင်တဲ့ခုနသုံးသုံးရင်းကပြောခဲ့တဲ့မိဂင်၈ပါးပါပဲ။ကာတိစရိုက်သုံးပါးကိုကျွတ်လို့နေလို့ရှိရင်ကောက်ခွေပဲကောက်ခွေလမ်းဆိုရင်ပြောက်မှာလည်းလမ်းကောင်းတဲ့လမ်းဆိုတော့မကောင်းတဲ့ပေါ်ရရင်လည်းရောက်တာပါပဲ။စေတနာကသိုးပြီကို။စေတနာသိုးရစေတနာသိုးအလိုက်ပဲ။မကြောက်မကောင်းလို့ရတာတော့ပါပဲ။ကြောက်ဖွယ်ရရင်ဖြစ်တော့တာပါပဲ။ဒီတိတိက၄ပါးဒါကျุလို့လို့ရှိရင်လည်းဒါလည်းကြောက်ဖွယ်ရပြီးပြီ။လမ်းကောင်းလျှောက်တော့မှန်လည်းလမ်းလျှောက်တော့ပြေးရမဖြစ်တဲ့ဒီရောက်တာပါ။ကျုပ်ဖေရပြီးရောက်တော့ကျုပ်ဖေရဆိုတာကမတော်မတရားပြုလုပ်လာတဲ့ပုဂ္ဂိုလ်ဟာလမ်းကောင်းလိုက်တဲ့ပုဂ္ဂိုလ်ဟာကိုယ်ဝီရလည်းပဲဖြစ်ဖြစ်လုံဝီရလည်းပဲဖြစ်ဖြစ်လမ်းကောင်းလိုက်တဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုပြန်ရှင်းစားကြည့်လို့ရှိအားမရဘူးကိုယ့်ကိုယ်ကိုပြန်ပြီးအထင်သေးတယ်အာမကောင်းတာတွေလောက်ဆံမကောင်းတာတွေပြောထားတာအမှန်ကန်တာပဲမပြောမှန်တာပဲကျောက်ရတာသူကြီးဒီကနေ့မှဆိုလို့ရှိရင်တိတ်ကျောက်တာဒီကနေ့ကျောက်လာပြီးတော့သိရတာတွေပါလေဒါကသတ္တနိဝရဘယခေါ်လဲလမ်းကောက်လမ်းမှမှန်တဲ့အတွက်သခန်းကမမှန်ဘူးပါလေဒါပဲဒီရရှိတဲ့ကောင်းလေးအကဲရဲ့ခံရတာဒါလည်းကျောက်ခွေရတစ်ခုပဲဒါကတော့ပရအတ္တလိဝရပရလိဝရဘယလို့ခေါ်တယ်သူကောင်းသူကောင်းလေးရဲ့အတိမအပြုမခံရတာဟာသူရှိရှိရှုံနေတာလေကျုပ်ကိုရတဲ့ခုလေခုနသူတဲ့ဓမ္မရိကဒီလိုပါပဲဒါတော့လောကီဥပဒေအရေးယူခံရတာလောကီဥပဒေနဲ့အရေးယူခံရပြီဆိုတော့ဒါကဣဒါစုနဲ့ကွဲနေရတာလက်ချေရင်းမှခံရတာအသာသောအလီဆိုင်ကသာအစီအစဉ်ရဲ့ဆရာကစတယ်ပေါ့ဒီသမလာကျောက်ပေါ်ရောက်လာတယ်ဒီလိုလေလမ်းကောက်ကျောက်ထားတော့စေတနာဇိုးကအချိန်ကြတော့လည်းအကျိုးပေးတာပဲမကောင်းတဲ့ဘဝကြီးမကောင်းတဲ့ဘဝကြီးမှာကျောက်ကောင်းတယ်ဆိုလို့ရှိရင်အလွန်ထိတ်တာလမ်းလာကျောက်တာအဲ့ဒီဘဝဇိုးရောက်သွားပြီဆိုလို့ရှိရင်တော့အထူးပြောကြရမရှိတော့ဘူးအဲ့ဒါတော့ဒုက္ခတိဘယားလေလမ်းကောက်လျှောက်တဲ့ပုဂ္ဂိုလ်တွေကျုံရတယ်ကျောက်ဖွေရတယ်ပေါ့ဘေးရမကျင်းတဲ့နေရာဌာနကျောက်ဖွေရနေရာဌာနလမ်းကောက်လျှောက်တဲ့အတွက်လျှောက်တဲ့ပုဂ္ဂိုလ်ကသူရမကောင်းစုဒီရလက်ပါပဲကွာဒီရကျောက်ရတဲ့လမ်းနဲ့ဆိုင်ရမယ်ခကြီးဒါပါအဲ့ဒီလိုလမ်းစိုးတွေကျင်းလာပါသံဃာကြီးကျင့်နေဆိုတာကအဲမဆက်ဝင်တဲ့သဘောကြီးကောက်ခွေရောက်ကျလို့တတ်တဲ့ကိုရင်းကကိလေသာဆိုရင်ပေါ့အကျားအလာနဲ့ကိလေသာဆိုရင်ပယ်ထိုင်မှအချိန်မဲ့ပယ်တာရှိတယ်အချိန်ကြီးအပြတ်ပယ်တာရှိတယ်အဲဒါတွေပေါ့အဲဒါလိုပယ်နိုင်မှသူကကျင့်သွားတာကျင့်တော့မှလမ်းကြီးကလည်းပဲရှုလျှောက်သွားတာအဲ့ဒီချုပ်ဆောင်နဲ့လမ်းကြီးတိုင်းလျှောက်လိုက်တော့လေကြည့်ရင်နောက်ဆုံးကတော့ဒီကျင့်တဲ့နေမျိုးပေါ့တောက်တရမဲ့တဲ့နေမျိုးပေါ့အဲ့ဒါတိုက်သွားတယ်သူစိတ်ကြီးကျေးပြီးတော့သူစိတ်ကြီးရည်ပွားတဲ့ပုဂ္ဂိုလ်ဟာ
ဒီစီစီစဉ်းစားကြည့်တဲ့အခါသူ့ကိုသိချင်တတ်တာသူ့ကိုအချင်းတည်းကိုတော့ပြရတခုကင်းသွားတယ်ဘုရားရှင်ဒီကြီးတော့ကောင်းပြီအချင်းတည်းကိုဒီကိုခံရအောင်ဟောတော့တော့ကြောက်ဖို့ရတခုကင်းသွားတယ်သူပြိုက်တရားတွေကလက်တွေ့ကြကြကြောင်ကြည့်ပါလောကီဥပဒေနဲ့တော့ဗေဒီနဲ့ပါအရေးယူခံရအောင်အတိတ်ဘဝကကံကြွေးကပါလာလို့ခံရတာလွဲနေပေါ့ ဒီတော့ဘဝမှာကျူးလွန်မှုကမရှိတော့ဘယ်ဥပဒေနဲ့အရေးယူမလဲဘယ်ဥပဒေနဲ့မအရေးယူဘူးအဲတော့တန်တာဘုရားဆရာပါလေဒါလည်းတော့သိတယ်ကိုယ်ကကိုယ်လုံးသိတာအရေးယူဘူးအောက်ွက်ကြီးတင်ပြီးတော့ချက်ချင်းနေပြီဆိုလို့ရှိရင်အမြတ်မပြတ်ပါဘူးချက်ချင်းဖို့ရာအတွက်စေတနာနဲ့သိတော်နေတော့စေတနာကောင်းကြီးကိုသိတနာချိုးနေတယ်က တကူတီဘွားဆက်ရှားပြီးတော့တကူတီဘွားပဲအဲဒီခါကျတော့ဒီတကူတီဘွားဆရာပါလေရောက်ခွေရတယ်မရှိတော့ဘူးလောလန်းဟာသက္ကံပါပဲလောဆောင်ရင်သက္ကံနဲ့ဆန္ဒရဆက်ဘယ်လိုဖြစ်တာလဲဒါကကာတိတရဥစီတိဆက်နှမျိုးကင်းပြီးတော့ပါလေကိုယ်နဲ့လို့ နှမျိုးချုပ်သေးုံလည်းပဲအချိန်ကကောင်းကျိုးလေးတွေရနေဖို့ရှိပါ။ဓမ္မရဲ့အစွမ်းရည်လေးတွေပေါ်လာပါပြီ။လမ်းမှန်နဲ့သက္ကမ။ချုပ်မှန်နဲ့လမ်းဆက်ရသက္ကမနဲ့ပဲအချိန်နဲ့အေးရကျင်းနေနေပြီ။ဒါ။ဒီအချိန်လိုတဲ့ပုဂ္ဂိုလ်ဟာကြားထားတဲ့လမ်းရော ဆုံးရောက်လိုက်ဖို့ရှိရတာပါပဲဆုံးရောက်လိုက်ပြီးချုပ်မှတ်တဲ့လမ်းကြောင်းကလမ်းဆောင်သွားတဲ့ပုဂ္ဂိုလ်ဘေးရန်ကျင်းတဲ့ဒီပုဂ္ဂိုလ်ကြတာပါပဲဒါတော့သူကကဟာတေချာတဲ့အပ္ပလကအဖြစ်လမ်းကြောင်းပဲဆိုတာသိချင်တာပါအပ္ပလကအဖြစ်ဆိုတာဒါပါပဲတေချာတယ်ပေါ့ တေးကြတဲ့လမ်းနော်တေးကြတဲ့လမ်းဆိုလို့ရှိရင်တေးကြတဲ့အကျိုးကတော့ဒီမှာတော့ပူပြီးဆိုတာပါအဖေကတေးရန်ကျင်းနေနေပြီးတေးရန်ကျင်းခြင်းပါပဲလောကမှာလည်းအကျိုးရလာတွေ့ပြီးတော့လာတာပဲဒီတော့ဓမ္မဆရာဟာသင်ကြားတဲ့အတိုင်းလက်တွေ့ကျင့်သုံးတဲ့ပုဂ္ဂိုလ်ကို သေးရမကျဲတဲ့အောက်တန်းကြတဲ့နေရာမျိုးကနေပြီးတော့သေးရကျဲတဲ့အတန်းကြတဲ့နေရာဌာနပေါ့ပို့ဆောင်ပေးတယ်ဆိုတာပေါ့ပို့ဆောင်ပေးတယ်ဆိုတော့တောင်းပါတယ်ကဲကျင်းလဲကာကွယ်စောက်စောက်တဲ့အတန်းဖြစ်နေပြီဆိုတာလေးပေါ့ ပုဂ္ဂိုလ်လည်းဆိုတော့ဤလမ်းကြောင့်ရှင်းလုံးတဲ့ပုဂ္ဂိုလ်လည်းလမ်းလမ်းလျှောက်တဲ့ပုဂ္ဂိုလ်လမ်းလမ်းလျှောက်တဲ့ပုဂ္ဂိုလ်သက္ကမအရောက်ပို့ပြီးတော့တာပါပဲအဲ့ဒါကဓမ္မပဲဒါတော့ဒီဓမ္မကလမ်းမှန်ကြာရတ္တမအိစ္ဆာကိုယ်ရာသက္ကမှန်လာရတ္တမအိစ္ဆာကိုယ်ရာဆိုတာပါလေတမံတရဏံကိစ္ဆာမိဆိုတာလည်းအဲ့ဒီပေါ့သွားတော့တာပါပဲ တရားတော်ကိုယ်ဝယ်ရလို့အတိပ္ပာပြပါရဲဆိုတာကိုအဲ့ဒါလိုမျိုးနဲ့အတိပ္ပာပြပါဓမ္မတရဏကိုဆိုတာမျိုးရေးပါတယ်အဲ့ဒါလိုအယူသေးရှိတဲ့အာမခံချက်ရှိတဲ့တေချာတဲ့ဓမ္မလမ်းပြစ်ဆောင်တယ်ဆိုတာကပြစ်ဆောင်ပြစ်ဆောင်ပြီဆိုတာကဒီလေးပါလေ့လာခြင်း ကိုယ်လုံးသိသုံးမျိုးလုံးအကောက်ကြီးကျင်းပြီးတော့ရှုံရုံမမကျင့်သုံးပြီးတော့သိကြတဲ့ဉာဏ်ကြီးဆင်းရဲတာကလည်းရောက်ဖို့ရအတွက်ပေါ့ဒီကိစ္စပရမတ်သုံးလေးတာဒါတော့သိကြမရအပိုင်းပေါ့ဒီကတော့ဒီမှာမဟုတ်ပါဘူးသင်ဖြစ်တော့အောင်ပေါ့ဒီ
သာဒီလေးလာလို့ရှိရင်လည်းတိတ္တပြေတော့လာပါတိတ္တပြေရင်ဘာမှသိချင်တာမဟုတ်ဘူး။လက်တွေ့ကျင့်သုံးရလာလို့ရှိရပါမယ်။လမ်းဖောက်ထားတယ်ဆိုလို့ရှိရင်တော့လမ်းမှာကျင်းတော့ချောက်အောင်ပေါ့ချောက်ပဲတော့ပဲရောက်နေကျင့်သုံးရပါမယ်။ကျင့်သုံးရင်ကျင့်သုံးတော့ခုနသိရကျင့်ကွာအတိအကျနဲ့အမြဲလေးပေါ့ရောက်ချင်းတခါတော့ရောက်ပြီဆိုလို့ရှိရောက်တဲ့နေရာလည်းသက္ကတက္ခအဲဒီအေးကြတဲ့နေဝေကိုအတုံးချတဲ့အနေနဲ့ပေါ့လေဝေစားနိုင်ခြင်းလက္ခဏာဒီလားကိုပုံလျှောက်နိုင်ခြင်းပေါ့ဒါလည်းတရားကျင့်ဆောင်လို့ခေါ်ပါတယ်ရှင်လေးကလေ့လာခြင်းလက်တွေ့ကျင့်သုံးခြင်းကျင့်သုံးလို့ရရှိခြင်းရရှိတဲ့တရားကိုအတုံးချတဲ့အဲ့ဒါလိုအလေးထားရအောင်လို့ကျင့်သုံးတဲ့ပုဂ္ဂိုလ်ကိုတရားကျင့်ဆောင်ဘူးလို့ခေါ်တာပါပဲ။ကိုယ်မူရာနှုတ်မူရာစိတ်နဲ့စိတ်ထားတွေအကောက်ွက်တွေကဲပြီးတော့ချက်ရောက်သွားမှာပေါ့ဒီချက်ရောက်ဖြူးဖြူး။ဘယ်လိုချက်ရတယ်ဆိုတာပေါ့။ဒါဒီကြည့်ကြတာပေါ့။သင်ကြရရင်လည်းကိုယ်လုံးစိတ်ပုံရောလို့ချက်ဖြူးသွားတာမဟုတ်ပါဘူး။ကြည့်ကြထားတဲ့အချိန်လုံးရသိကြပါစို့ကာတိဖလေဝိသီဆက်ဒီနှမျိုးကနေပြီးတော့ရှောင်ဖို့ပါလေစေတနာနဲ့ပထမဆုံးဆောက်တည်ထားသူတေသရှင်ကရှောင်ကြည့်ရောက်စေတနာလေးပါလေပထမဆုံးနှုတ်ပြရတဲ့အဲ့ဒီစေတနာလေးအရဲ့လက်ရှိရတယ်ဒါရင်ရှောင်မယ်ဆိုတာပေါ့လေစိတ်ကစွစွရဲရဲဆောက်တည်ထားရတာပါအဲ့ဒီကြိုရင်စောက်တည်ထားလို့ရှိရင်အဲ့ဒီစေတနာရှိနေတဲ့ရွတ်တော့ဝင်ကြုံတဲ့အခါမှာပေါ့စောက်ကြည့်တော့ပါပဲအဲ့ဒီစောက်ကြည့်တာဟာလမ်းလျှောက်သွားတာပဲသဝရစီလံကြတာပေါ့စောက်ကြည့်တဲ့ဟာကျွတ်တော့ဝင်ကြုံရသားနဲ့စောက်ကြည့်တဲ့ဟာပေါ့ဒီကျွတ်တော့ဝင်နဲ့စောက်ကြည့်ပြီးသိဆိုခြင်းဟာဒါဒီလားပဲအဝိတ္တကမောသီလကျွလို့ပဲကျွရသားနဲ့လက်တွေမကျွလို့ပဲလည်းချောင်းလိုက်တာပါဒါလည်းပဲသီလစောင့်ကြည့်တာရဲ့မကျွလို့ပဲနေတာရဲ့အဲ့ဒီစေတနာလေးကြီးကျွလို့ပဲမကျုံမဲ့စေတနာလေးကြီးရှိနေလို့ရှိရင်စေတနာသီလကိုဖြစ်နေတာအဲ့ဒါစေတနာသီလနဲ့လည်းဆိုရတာဒီပဏ္ဏတိပတ္တအခုကောဒီစောင့်ကြည့်ပါမယ်လို့စေတနာလေးကျိုးတင်ပြီးတော့ထောက်ကြည့်ထားတယ်ပေါ့ခေါလာသိထိုးရတောက်ကြည့်တယ်အကျိုးလိုဘူးစေတနာနဲ့အများအားရှိတယ်ဆိုလို့ရှိရင်ကျန်တဲ့ကာတိစိတ်တွေရောစီတုစိတ်တွေရောလေဒါတွေဟာရှောင်သေးပြီးတော့ပြဲ့တဲ့သဘောလေးကိုသိတော့သူကတော့ရှောင်ပြီးတော့ပြန်ရတယ်မကျိုးလိုပဲလေရှောင်ပြီးတော့ပြန်ရတယ်အဲပြန်လိုက်လို့ရှိရင်အလောက်ဆောင်သွားတယ်ခေါ်တာပါပဲပဲလိုက်တဲ့အတွက်ကုံလုံးမှုတွေပြည်လာစားပြီးရှင်းသွားတယ်။ဆက်ရှင်းသွားတယ်၊ရေးရှင်းသွားတယ်၊လူညံ့သွားတယ်။ပြီးတော့ဒုတိယမခိရိကအဖူကြီးရင်းသွားတယ်။နှစ်သက်ပေါ်ရဖြစ်သွားတယ်ကော။အဲ့ဒီအကျိုးကိုကိုယ့်ကိုယ်ကိုစဉ်းစားကြည့်လို့ရှိရင်အားရတယ်။ဘုရင်ရဲ့အကြံမခံရဘူး။သဘီဥပဒေနဲ့အရေးယူခံရဘူး။နောက်တော်လုံးကြီးတွေးလိုက်မယ်ဆိုလို့ရှိရင်ဖြစ်เสียပါဟုတ်လား။ကျောက်ပေါ်ရပြီးပြီပေါ့အဲ့ဒါလေးလည်းဒီဟာစောင့်ကြည့်သလားရှောင်သိမ့်ပယ်သလားပေါ့အဲ့ဒါလေးလည်းချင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 ်းသွားတာပဲအတိလပိုင်းပဲရှိသေးတယ်ပေါ့ဒီမှာဒီပိုင်းနဲ့ပညာပိုင်းမပါသေးအဲ့ဒါလေးလည်းဆိုတော့ကောင်းပြီပေါ့အဲ့တော့ဒီလပိုင်းဆိုင်ရာပဲလို့စောင့်ကြည့်ရတယ်ပဲလို့ရှောင်ရတယ်ဆိုတော့ပထမလေးလာရမယ်လက်တွေ့ကျင့်သုံးရမယ်ကျင့်သုံးရင်ဟုတ်လားအကျိုးရရတာပါအခုလုံးကဒီချင်းချင်းချင်းပြေးတာပေါ့ကျောက်ပြရသေးတယ်ကျင်းလာတယ်။စေစားကြည့်လို့ဒီကျောက်ပြရသေးတယ်ကျင်းပြီးတော့စေမလာကြည့်လို့ဆရာကောင်းတော့။ဒါအကျိုးမြတ်တွေရတာ။ဒီလားပြည့်စုံတဲ့အတွက်ကိုယ်ကိုယ်လုပ်ဖို့သင်ကျေတော့သွားပါရဲ့။ဒါပေမဲ့လို့စိတ်ကိုသိလို့တဲ့နည်းနဲ့မသိလို့ရှိရင်ကာကွယ်မဆောက်ရှောက်လို့ရှိရင်စိတ်ထဲမှာဖြစ်တဲ့ကိလေသာကိုကျွတ်မှတ်ပြီးတော့ကုသမှာဖြစ်လို့ရှိရင်စိတ်ကလည်းညံ့နေတာပဲသက်ရှင်သက်ရှင်တဲ့စိတ်ကိုယ်ယူဟုတ်ခြင်းနဲ့စိတ်မိသားစုနဲ့ကာမကြည့်လို့လည်းစိတ်လည်းညံ့ကြောက်ခြင်းနဲ့စိတ်
ဒီကောက်ဒီချောင်းတော့ဝေးရအတွက်သိနေသိတာချောင်းရောအကျင့်ဝင်အဲ့ဒါကြီးကတော့သမာဓိအကျင့်ပါပဲသမာဓိအကျင့်ဆိုလို့ဒီသတိသံပါလာပါခြေတိုင်းမှာရှိသတိကိုစောင့်မှုသင်္ခါတာမြင်နိုင်မှရှိကြားနိုင်မှရှိစသည်ပါမရှိပါဘူးသမေသာဖတ်ရှုနိုင်လို့ရအတွက်မြဲတဲ့ဒီကြောင့်ရထားတာရှုခွင့်အာယုံမှရှိတဲ့စိတ်ကလေး ရောက်ရောက်ကောင်းဆိုပြီးတော့အများကြီးတွန်းအားရှိနေတယ်။တွန်းအားရှိနေလို့ရွေးအကုသိုလ်လမ်းကြောင်းကိုပြိတ်ပြီးတော့ကုသိုလ်လမ်းကြောင်းကိုပွင့်တယ်။တတိဥတီတဲ့ကုသိုလ်လမ်းကြောင်းပွင့်တယ်။တတိဒီပါလာလေးဒီသိသိအမြင့်မွေရအောင်ကာဝယ်။ဉာဏ်သိနေတတ်တယ်ဝေရအောင်ကာဝယ်။ပြည့်စုံချင်းရအောင်ဆက်ကလေးရှိရှိချင်းနေ။ကြံ့လို့ဟုတ်တာဒီအရှိ แต่อเมริกาที่จ้องเนี่ยใส่ยาแล้วปริตาเล่มกันเป็นล่ะเนี่ยอกุตุรู้ลั่นจ้องไปคือคุณรู้ลั่นจ้องพ้นไปเนี่ยตฏิสิรสิทธิ์เองปริตามวยหมดสมาธิอิจฉีนี่တော့อายุคือแล้วมาไม่ปัดเลยเหมือนกันเนี่ยเออทุกข์ที่ชีวิตนี้ยังจะจ๋าแต่วิริยะปฏิสวาริยะคณะสิทธิ์ ตติมทาลิสิเหรอนี่ก็ตริษาลีเนี่ยไอ้ใต้มาชื่อลงเลยชื่อชื่อไหนเนี่ยไอ้ใบใส่อ่ะอกอกกวยนี่ก็ไอ้อกอกกวยตาลิสิชื่อนี่တော့ชื่อขึ้นมาไปได้อันนี้แหละบ่กะกวยล่ะบ่แต่ละกะผ่าล่ะนี่สิเห็นไอ้ล่ะกูชุบมาไปแล้วปุจาได้อันนี้บ่ตัวล่ะ ဒီတော့ဒီကောင်ကဖြစ်နေတဲ့အကောက်ကွေးကိုတော့မနောတုတိတာအကောက်ကွေးကိုတော့ကျိုးရင်ကာကွယ်ပေးပါတဲ့ဖြစ်လာလို့ရှိရင်လည်းပဲရှိမှတ်ပြီးတော့ပေးပါတဲ့ကာကွယ်ပေးတယ်နည်းနဲ့ရှိမှတ်ပေးတယ်နည်းတော့ကာကွယ်ပေးတဲ့ရှိမှတ်ပေးတဲ့ကာကွယ်ပေးတဲ့ရှိမှတ်ပေးတဲ့အဲ့ဒီလိုပဲပြည့်စုံနေတာကနေနေနဲ့ခေါ်ပါတယ်အကောက်ကွေးကိုသိအကောက်ကွေးကိုသိပြီးတော့အပေါ်အသာကြီးရအောင်လို့နေနေတ